စစ်ကောင်စီရဲ့လေကိကောထိုးစစ်ဆက်လက်ပြုလုပ်နေတာကြောင့်ထောင်ထဲချီတဲ့စစ်ရှောင်ရွာသူရွာသားတွေဟာဒီဇင်ဘာလရဲ့အေးလွန်းတဲ့ရာသီဥတုအောင်မှာထိုင်းမြန်မာနယ်စပ်တောင်ရင်မြစ်ကမ်းမှာမိသားစုလိုက်ဆက်လက်ပုံပုံနေထိုင်နေကြရပါတယ်။ဥမောင်တူကတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ကရင်ပြည်နယ်မြောက်ပိုင်းမြို့တောင်ဘက်ဖလူးလေးရွာရှိပဲတမိုင်လောက်တောင်ရင်မြစ်ကမ်းပေါ်မှာထောင်ထဲချီတဲ့စစ်ပြေးဒုက္ခတွေမိသားစုတွေပုံနေကြရတာပါပြန်ချင်တာဗောလို့ဒီစစ်တွေမြန်ပြီးရပါစေလို့ဘာလို့ပြီးမလဲလပိုင်းနဲ့စစ်ပဲဖြစ်မလားရက်ပိုင်းနဲ့စစ်တပွဲတွေပဲဖြစ်မလားမြန်မြန်ဒီရက်ပိုင်းတူတူအတွင်းနဲ့ပဲရက်ဆိုင်သွားကြပါစေလို့ပြန်ချင်တာဗောကိုအိမ်လေးကြံခဲ့တဲ့တိရစ္ဆာန်လေးတွေလက်သနာတဲ့စာပဲစားရမှာတည်တဲ့တေကုန်ပြီလားဗောဟုတ်ကဲ့ဒီမြန်မာလဆန်ခိုင်းနေမှာဒီကောင်မှအစိုးဒီစစ်ကောင်စီနဲ့ကျောင်းပြန်ရက်စားဖြစ်အဲ့မောင်နှောင်းကောကိုလေးဘိတ်ကလောကတော့လေးကောလောက်ခံမယ်လေးဘိတ်ကလောကနေသူတို့ဖြတ်ဝင်มาရတာဆိုတော့ကျွန်တော်တို့ကဒီလောက်ထိဖြစ်မယ်လို့မထင်ဘူးနောက်နေ့လည်းကြာအောင်ဘိတ်ကလောမှာမနက်ပိုင်း9နာရီကျော်10နာရီလောက်အစပြီးတော့10ကျော်10နာရီလောက်စပြီးတော့ဖြစ်လိုက်တာအဲ့16ရက်နေ့မှာလက်နေကြီးလက်နေငယ်တောက်လျှောက်ကြပြီးတော့ကျွန်တော်တို့ဘိတ်ကလောတစ်ကလုံးထွက်ပြေးရတာပေါ့နော်ချမ်းသာကြပါစေဘိတ်ကလောရွာဘက်ကလည်းအင်းကြီးတော့9ကျော်ဒီပြန်လို့မရသေးဘူးလားပြန်ချင်နေပြီအာနာသိန်းစစ်ကောင်စီကတော့ဒုက္ခသည်တွေအိမ်ပြန်ကြဖို့လိုက်လံစော်ဩနေပေမဲ့လက်ရှိမှာကိုပဲလေကီကော်မျိုးတစ်ကိုစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာပါတပြိုင်တည်းကွန်ကရစ်အထွက်မှာလည်းတိုက်ပွဲတွေဖြစ်နေပါတယ်ဒါကြောင့်ဒုက္ခသည်တွေအိမ်မပြန်ရဲကြတာပါကျွန်တော်တောင်းစုမောင်ဆရာရဲ့အများကြီးလက်ကိုကူညီရတာလို့လည်းကိုယ်ကျေးဇူးတင်ပါတယ်ဒါပေမဲ့ဟိုအခုပြန်သွားလို့ရှင်တော့အိမ်ကြီးကတော့ရှိလားမရှိလားတော့မသိတော့အိမ်ကြီးကတော့ကုန်ပြီလို့ထင်တာပဲမြေကြီးကအဲ့ရတော့မှာပေါ့အိမ်ကောင်ကလည်းကိုယ်ကသူတို့ပြစ်ထားတဲ့ခတ်ထားတဲ့တန်နေနဲ့ကိုယ်ကအိမ်ကြီးပြာကြသွားရင်တော့အကုန်လုံးကလပ်ပြင်းလေးတို့မြေကြီးတွေမှအိတ်ကြပေါ့ဒါပဲပေါ့အကုန်လုံးစစ်ပွဲတွေမဖြစ်စေချင်တော့ဘူးပေါ့ကျွန်တော်ကတော့ကျွန်တော်တို့ရဲ့ကျွန်တော်တို့ကလူလူဟိုပြည်သူပြည်သားနေတော့ကိုယ့်ရက်ကိုကိုပြန်နေတာပေါ့ကိုဒေတာကိုကိုပြန်နေနေတာပေါ့နော်ကိုလုံလင်းနေကိုပဲကိုကကိုနေနေတာပေါ့ငြိမ်းချမ်းနေနေတာပေါ့အရင်ကရောဒီကစ်ကောဘယ်လိုမျိုးပုံစံနဲ့နေလဲလီကစ်ကအရင်တော့ဟိုကိုကငကိုလောက်ကိုင်းစားတော့ပေါ့ဟိုကိုစိုက်ပြိုးစိုက်ပြိုးစားတော့လို့လည်းအဆင်ပြေတယ်ကျွန်တော်တို့အများတွေသွားမလားဘယ်သွားမလဲညာသွားမလဲဆိုတော့ကိုဘာမှအပူပင်မရှိဘောမကြောက်ကဘောဘာလို့မှာနော်အဲ့လိုမျိုးနေရတာပေါ့အခုကတော့ကျွန်တော်တို့ကဘယ်မှမသွားရဲဘူးကျွန်တော်တို့ကဟိုဘယ်ကဘာစစ်တာလဲကျွန်တော်မသိဘူးလေမသိဘူးဆိုတော့ဟိုဘယ်လိုလဲအဲ့လိုဝစ်ဆုံလေဆိုအပုံကြောက်နေရတယ်ပေါ့အဲ့လိုဖြစ်ဒီဇင်ဘာလ15ရက်ကစခဲ့တဲ့စကခထိုးစစ်တီကြောင့်တိုက်ပွဲတွေဖြစ်နေတာလောက်ဝက်ရှိသွားပါပြီအိုးအိမ်စွန့်ခွာထွက်ပြေးကြတဲ့ဒုက္ခသည်ရွာသားတွေလည်းထိုင်းနိုင်ငံမှာ8000လောက်ရောက်သွားပါပြီမြန်မာပြည်ချမ်းမှာပြည်နေကြရသူတွေနဲ့ပါဆိုရင်စစ်ရှောင်ပြည်သူပေါင်း14000လောက်ရှိနေပြီးအရေးပေါ်အကူအညီတွေလိုအပ်နေပါတယ်ခင်ဗျာကျွန်တော်မောင်တူပါ